မမေဆရာတရားစင်ပေါင်းတို့ခမ။ဂျေဇုဒါရှင်အေကမပါဏိတမဂုဆရာတို့ဖရာကြီးဥပနိတယခန္ဓရီတာဖြစ်တော်မူသောဘဂဝန္တလိမုံရမူစေရန်ကုန်တန်တာနေပြီးတော့ဓမ္မရန္တိဘဂဝိစ္ဆာကြောင့်တည်းကြီးများဤဥစည်းပဓာနနယကချုပ်နဂန္ဓမဟာကမ္မဌာနာစရိယ มหธรรมกฏิกาภูสนะหิตันตระปิเณภีภะตารณาภิเสยารังพะย่ะอานีญาภะภะกระรไลจะบะอูซูคะเหมยอากาตะอากาตะอากาตะกายังวัสสิกังมณังตะวะโดตะ အပိစ္စုကပြောပါစေခြင်းအကျငါပထမဒုတိယတတိယတေဇိနေချင်း၃ချင်းမြောက်အဗျာယေတနာတရားယေတနာတဏ္ဍယေတနာယေတနာမြတ်သုံးပါးတို့နှင့် วิปัสสนาตมะตุอายุติเมญนุละสงโภยชิโคปุจามุญามันชากะระบาหิชิเพยากะระยาทะกาหมุกะเสดนาตุจังตะปิโดตุอาทุเสปิโตวิปัสสนาญันติ လင်မြတ်စွာမဉ္ဇူခြေစူပြွေနေပံတို့မြတ်မောင်းပြူရားပါလူဤရှင်ဖရာစေယေကိုပဲဖြတ်တတ်ချမ်းသာကိုရဆောင်တတ်ပေသောဖရာမျက်ဆုံးယရဏတရားမျက်ဆုံးယရဏတံဃာအမျက်ဆုံးယရဏ ဤရဏမြတ်သောမင်းတကွာဆရာတကင်းကျေစုရှင်ပြည့်တော်မူသောအရဟံတတ္ထဆုမောကောဆရာတော်ဘရားကြီးဉဏ်တော်အာရီမန်၍ရှိခိုးပုဇာဟဲ့ ဗုမာမလေယကရောကြရသောဘုဇဝတသတ္တေစပနာမကရဝကုတုကံစေတနာတထပညာဝရိယရုချမိမိတအလိုရှိအတောင်းတာပဆရာမြတ်တို့အတော်ဒုက္ခကတိန်တို့ချွတ်ရငြိမ်းရတရားပြည့်သောနိဗ္ဗာန်သို့လကောင် တဏှာကိလေသာတို့၏6000မြေယာသိမ်းရာပြသောနိုင်ငံတို့၎င်းမိမိတို့ကျွန်းစားစေပွားများစေအာထုံစေပြသောဒါနသီလသမထာဝိပဿနာဉာဏ်သည်လျင်မြန်စွာမည်ညာတို့စေစုပြ ्यू ၍နိုင်ငံတို့မြတ်မအောင်ပြနိုင်ကြသည် ဖြစ်ကြစေလောสินတစ္จเจတုကိုအာထုတ်ပါမည်ရှင်ဗျာအံပတေတိတရနေနာတဟအထင်္ဂသံပနာကတဥပတ္ထသတိလသမာတိယာမိ ဣဒ္ဓမေပဉ္စအာတဝခယံဝဟံဟောတုဣမံပဉ္စပါကံတပသတ္တနံပါသိမ ဤတရနေနာသာဟအထင်ကသမ္မနာကတံဥပိုတ္ထဗရမတ္ထသီလံဓမ္မံသရုကံကတဝါအပမတိနာတံပါတိဌာ။အင်းတရားဆ ày အောင်တရားနှလုံးသွင်းကြ။တရားပဲအာယံပြုကြ။ ယနေ့သာသနာတော်နေ့2565ခုနှစ်မြန်မာရွေးဝဟခောစာတက်ကြည့်1383ခုနှစ်တဘွေရဲလာပြေကျော်6ရက်နေ့ခရစ်နှစ်2022ခုနှစ်ဖေဖော်ဝါရီလ22ရက်တနေ့လာနေ့ရန်ကုန်တိုင်းဒေသကြီးလေကွမြွတ်နယ်တာယာကုန်းအုပ်စုပဲခေါချင်းရွာရန်ကုန်မန္တလေးအမြင်လံမိုင်းတိုင်တည့်မြဆောင်တိ ဓမ္မရံတိမဂ္ဂဝိဒ္ดาចောင်းတက်ကြီးအတွင်း၌စီရင်ကြမပြုလုပ်အပ်တော်ဓမ္မရံတိမဂ္ဂဝိပဒနာအွန်လိုင်းသစ္စာဓမ္မတပင်ညာအထုတရားဘောကြီးဤတရား52ရဲ့မြောက်တော်နေဤတရား52ရဲ့မြောက်တော်နေအဖို့၌အမျက်ဆုံးသောတရားအလှတော်ကိုအကြောင်းပြုပြီးတော့ ဗျာမမှုရှိတော်တန်ဃာတော်အရှင်မြတ်တို့၏တန်ခါဂုံုံအာယုံပြုပြီမောင်မြတ်လာစွာသောအာယုံဆန်းနေဆန်းနှစ်ထပ်သောဘောစင်ဆွမ်းမြတ်ဖြင့်တရားပြွေးဉာဏ်ရှိပြေးကလာယောဆက်ကလုတန်းကြတဲ့တရားချင့်လင်ပါရမီရှင်ကုသိုလ်ရှင်များကတော့ရံကုန်တိုင်းဒေတာကြီးထောက်ချမ်းမြွနေလွန်ငယ်ပြီးတော့22ရဲ့၈လ2020ကကွယ်လွန်သွားသောဥကျော်တင်အာယီစုရဲ့ ဒေါက်တင်မြင့်ကြီး MGEC ကုမ္ပဏီထက်တန်းအကျောင်းမိသားစုများမှလှူဒါန်းဆက်ကပူဇော်ကြခြင်းဖြစ်ပါလေ။တပန်ကွလွန်သူမိခင်ကြီးဒေါက်ဂျီမွေးအားရည်စွွေဒေါက်တာနယ်လီတိန်မိသားစုမှမောင်လေးဓမ္မရံနေမော်ဘိုးရည်တာအကျောင်းတက်ခြင်းတွင် 20 27ဖေဖော်ဝါရီလ2022ခုနှစ်နှစ်ရက်တံပရိယပရိပတ်တန်ဃဝန်ဆောင်တန်ဃတော်အပါတရားကျော်တို့ဤတန်ဃကိုအာယုံပြုပြီတော့နှစ်ရက်တံဆွမ်းအလှူတော်နဲ့တကွာပစ္စည်းလေးပါအလှူကနဝကမ္မအလှူတော်ကို7သိန်းနဲ့အဟာရဒါန7အလှူတော်အပြင်3000လုကိုထရာပြုခွေးညှာရှင်ပြီလို့လူတန်းသက္ကပူဇော်တမှုပြကြပါလေ စလင်းပြီးတော့ရံကုန်မျိုးနေဥပါတော်ဆက်ဆက်တို့အားဥဋ္ဌိတပန်စင်ဥဋ္ဌိတရီဆူ၍ကိုကျော်စေရခေါ်ကိုကြည်ကနေပြီးတော့မှမန္လိဓမ္မရံနေမဟုတ်ရည်တာဆတ်ရှိကြိမ်မြောက်ယတ္တပန်စွမ်းနေပစ္စည်းလေးပါအလုံးကနဝကမအလူတော်ငွေ335000ချတ်တို့ကိုတရားပြွေးညာရှိပြေလိုလူတန်သက္ကပူဇော်တမုတ်ပြုကြပါလေအထဘာလူရှင်ကြီးများနဲ့တကောက January we ditima tayana tayatain ja be gun do phianaka phian ama chao nakang chao ama yahanaka yahan ama tain nakang tain sw ama swanaka swan ama dhamma dana kutto shin atithi do ne pi rin pi pa online ka ne pi do tayana tayatain ja be gun do a lun do yogi tu ra se dhamma mai se paung lo a ဩညမြေတေဆုဆတ်ဟောတာရမြေတရားကတော့နိဒါနဝကသံယုတ်ပါဠိတော်ပဋိဆက်သမုတ်ပါဒခန်းနဲ့သစ္ဆတံယုတ်ပါဠိတော်ခန္ဓာဝကသံယုတ်ပါဠိတော်နဲ့ဓမ္မသင်္ဂณีပါဠိတော်ဝိသုတ်တိမေအထကရာနဲ့မဟာဋီကာမဟာတတိပဋ္ဌာန်ပါဠိတော်နဲ့ ပရိသမိတာမေပါဠိတော်သစ္စာအနဲ့36ချဲ့ဒုက္ခသစ္စာအနဲ့၄ချဲ့မှာဝိပရိနာမထောအနဲ့တရားတော်ဒီတရားတော်ကြီးကိုမဟာကျမ်းသိမြနာကျာကျသိမြတရားပန်းရှင်ပြတော်မူသော၃လောကထွဋ်ထားတဗေညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုံတော်ကိုအာယုန်ပြုပြတော် နမောတတု room, ံကျင့်မ uh ြင်ညညာဖြပြကြောလိုက်ကြပါအောင်စုနမောတဏဘဂဝတ္တအရဟတ္တသမ္မာသမ္ဗုဒ္ဓသာနမောတတ ဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓသာနမောတဿဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓဿဟောတိယနာတုဝါ ရှင်တော်မြတ်ဗုဒ္ဓဤအလိုတော်ချေခြေစွော်အရှင်အရဟံတတ္တုဖြစ်တော်မူသောမဂ္ဂုဇေယျတော်ဘိယာကြီးဉဏ်တော်ကိုဥဋ္ဌိမ္မာထားပြီးဟောချာ나เจ้ามาဖြစ်လေတော့ကြောင့်ဇေယျတော်ဘိယာကြီးယေတာတိကုံတော်မူခဲ့သောမူလနပြအစလာတိပဋိဆက်သမုပ္ပါလင်္ကာနှင့် အဝိဇ္ဇာနှင့်တဏှာအယဉ်ကအစလာတိပရိစ္ဆတ်သမုပ္ပါလင်္ကာတို့ကိုနိညာဖြာဖြာရွမ္မပုစောပိတရားဝယ်ဆလိုက်ကြရအောင်မူလနပြသေသနခုလေကူအလွာအင်္ဂါ၁၂ပါး တရေကိုမြန်းနဲ့၃မတ်စံနယမူလာဝတ်တော်အင်းကာလ၃ပြချင်းရ၂၀ဤရှိတွယ်ကွအလွတ်ချက်မှ၃၀အသည် သန္တာမလောကြောင့်ဒီအဝိဇ္ဇာနှင့်ဒဏအရင်ခံဥပါဒံကကြောင်းယုံနှံပေါအပင်မျို့မြို့မအမင်အမြင်မပြ 萨萨提哈，干乔南有，南有乔干，阿般般，皮绵尼阿了，别马的车，萨的米阿天下有别，事业八人。 အချောင်းရဲ့ကြောင့်လုနမြစွာတဒဝါဒုပြလာယာမုမဟောဟုဉံပြင်းရှုရမြာတဒုမာ အလုံးမဲ့လောက်ခြည်လေးရင်ချမ်းသာမြတ်တာတော့ဣရိယာပုတ်ဖြင့်စိတ်ချမ်းသာလို့ထိုင်ပြီးဟောကြားလက်တဲ့သောရှင်တော်မြတ်ဗုဒ္ဓ၏မြတ်သစ္စာဓမ္မဒေသနာများကိုနာလေနာနိုင်ကြပါစေ။နားရတဲ့အတိုင်းလည်ကြပါစေ။တည်တဲ့အတိုင်းလည်ချင်းချံကျုပ်ုပ်ပွားများအထုံပြီး ဤဘဝဤခန္ဓာနှင့်ပင်ကိုဗစ် -19 ကမ္ဘာကပ်ရောဂါပေမကကျင်းဝေတော်မူခြင်းလည်းရဲ့သွား၄လာ၄ဘေးမတိယမခအန္တရာကင်းပေရှင်ပြီအရိယာပกกုတုပกกုမြေသူရာကောင်းယတနာအရိယာအစစ်ကြီးဖြစ်နိုင်ကြပါစေလို့သစ္စာဓမ္မဖြင့်ဂျေဇုမစတ်မိမှာ เมตตาอาติตมิตรวนนาภิญศีลอุสวาเมตตาโพลอัปปาระอะลุงเจมมาฉันตาตาทนาปิฎฐอมุนัยจาบาเสอะระโดอะลุงต่ออะมิปะนิโกมะนมะสวยรอมมุดรเมญอาพ่อญิงเมียเจซู่สัตหลาตาษะอเนตะแซ6เจ ဒုက္ခသစ္စာအဲ့လေးချက်ရဲ့ဒီကနေ့ဝိပရိနမတောအဲ့တော့ဝိပရိနမတောဆိုတာကဒုက္ခတာဒုက္ခသစ္စာဤဝိပရိနမတောအရှိခန့်ခိုင်မတည်နိုင်ပဲရိုင်းရိုင်းပြုတ်ွက်ဖောက်ပြန်ပျက်စီးနေရတဲ့အနေတော်ဒီလောက် ဒုက္ခသစ္စာရဲ့သဘောတည်းအဲ့ဒါဒုက္ခသစ္စာဆိုတာဘာလို့ပြောတာလဲလို့မင်းယင်ခန္ဓာကိုပြောတာအခုတော့ယောဂိတောဘုံဘုံတို့အခုတရားနာနေတဲ့ခန္ဓာဒီခန္ဓာကိုကြီးကိုမြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကဒုက္ခသစ္စာလို့ခေါ်တယ်ဘာဖြစ်လို့ဒီခန္ဓာယောဂိတောဘုံဘုံတို့ခန္ဓာကိုဒုက္ခသစ္စာလို့ပြောရပါလေမလို့လို့မင်းယင်ဒီခန္ဓာဟာ ဘလောက်ပြင်ပြင်ဘလောက်ဆင်ဆင်ဘလောက်ကြွေ့ကြွေ့ဘလောက်မွေ့မွေ့ဘလောက်ပြုစုပြုစုဘလောက်ယူရယူရရွှေပေါ်မြတ်တင်ဘလောက်ပဲထထဒီခန္ဓာရဲ့ပင်ကိုသဘောကတော့လေဝိပရိနာမထလက္ခဏာရှိတယ်ဝိပရိနာမထအရှိခန့်ခိုင်မတည်နိုင်မဲရင်းရင်ပြုတ်ွယ်ဖောက်ပြန်ပြည့်စည်နေတဲ့ အနက်သဘောတဲ့အဲ့တော့ဒါကိုဘုရားရှင်ကိုတော်မြတ်ကြီးကအဲ့ဒီအနက်တွေကိုယောဂီတို့ဘုံဘုံတို့ခန္ဓာရဲ့ပင်ကိုသဘောတရားတွေကိုပိုင်းပိုင်နိုင်နိုင်မြင်အောင်ညွှန်ပြကြပါ။အဲ့လိုခန္ဓာရဲ့ပင်ကိုသဘောဒုက္ခသစ္စာရဲ့ပင်ကိုသဘောကိုပိုင်းပိုင်နိုင်နိုင်မြင်အောင်ဘာကြောင့် ဖျားယင်ကိုရောမြတ်ကြီးစူးစမ်းခဲ့တလေဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုတာကဒီခန္ဓာရဲ့ပင်ကိုသဘောကိုအမှန်အတိုင်းတိအောင်အမှန်အတိုင်းမြင်အောင်စောင့်ကြည့်တဲ့အလုပ်ဆုံးပြတ်ချက်ချတဲ့အလုပ်ကိုဝိပဿနာအလုပ်လို့ခေါ်တယ်ကာယမိမံတမတ္ထပရိဇာဏဌပုဏပုဏ กายတဘာဝဝိတ္တဝါနာဒုက္ခတန်တံကရတ္တိအိမံခန္ဓာဣခဏာကိုကြီးကိုတမတ္တရညာပြင့်သုံးသလိုက်ဆံမှာဆောင်းကြည့်လိုက်ဆံမှာတဲ့ဘုရားရှင်ကိုရမြတ်ဒီကမကြမြတ်ဒီခန္ဓာကိုစင်ညာသုံးသခိုင်းသည်လေပြီးတော့ပညာတိန်ထပိတဝါအိဋ္ဌာတိအာကာရဏ ဝိဝိတံပတ္တိတိဝိပัตနာဝိပัตနာဆိုတာတဲ့ဒီခန္ဓာကိုကြီးရဲ့ပင်ကိုသဘောတရားတွေခန္ဓာရဲ့ပင်ကိုသဘောတရားဆိုတာကတော့ဆုံးကပ်ပြောခဲ့တဲ့ဝိပရိနမထလက္ခဏာတွေပေါ့အနေဆန်လက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလက္ခဏာကြီး၃ပါး အနိစ္စလက္ခဏာဆိုတာကလေအချင်းချုပ်ပြောအရင်မြန်မာလိုဘာပြောတာလဲမြင်ဖြစ်ပျက်ကိုပြောတာပေါ့ဒုက္ခလက္ခဏာဆိုတာကလေဖြစ်ပျက်ကိုပဲပြောတာအနတ္တလက္ခဏာဆိုတာလဲပဲဖြစ်ပျက်ကိုပဲပြောတာအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာတို့ဒါလက္ခဏာ3ပါ ကဖြစ်ပြက်ကိုပြောတာအဲ့ဒါလက္ခဏာဤ၃မှာဖြစ်ပြက်ရဲ့သဘောကိုဝိဝိတံအထုထုအပြားပြသောဉာဏ်ဖြင့်ပတ္တတိရှုမှတ်ရ၏ဟိုဖြစ်ပြက်မြင်တယ်ဆိုရဲကွာတဏ္ဍာဉာဏ်မဟုတ်ပဲနေမြင့်မြတ်သောဉာဏ်ထူးသောဉာဏ်တမာရီပညာတွေတွဲဆထားတဲ့ဉာဏ် ဉာဏ်မပါဘဲနဲ့ဒီမက္ကင်၅ပါးမပါဘဲနဲ့သမာဓိမက္ကင်၃ပါးပညာမက္ကင်၂ပါးမပါဘဲနဲ့ခန္ဓာရဲ့ဖြစ်ပျက်ကိုဘယ်လုံးမှမမြင်နိုင်ဘူးဒါကြောင့်ဖြစ်ပျက်မြင်တဲ့ဉာဏ်ကိုဝိဝိတာအထုထုအပြားပြသောဉာဏ်ဖြင့်လို့ပြောတာလူသံမနဲ့မမြင်နိုင်တဲ့ဉာဏ်ပေါ့ဗျာဘယ်တော့ပဲญาတုကုန်သိပါဝါအာနာတွေအာဘယ်တော့ပဲ လောကရပညာဘွဲတ <c oughs> ွေဘလောက်ပဲဘွဲတွေယယဘလောက်ပဲချမ်းသာကြွယ်ဝတဲ့ပုံကုတ်ပဲဖြစ်ဖြစ်ဘလောက်ပဲနမဂုံ3ကြော်ကြတဲ့ပုံကုတ်ပင်ဖြစ်လင့်ကစားလောကိဘိုင်းဆံညာကဘလောက်ပဲအောင်မြင်တိုးတက်တယ်ပြောပြောအခုလောကုတ္တရာဘိုင်းဆံညာဖြစ်ပြက်ကိုမြင်တဲ့ညာဆိုတာက တမှန်ပုံက္ကိုတွေမရနိုင်ဘူးဒါပြင်ဖြစ်ပြဲမမြင်သေးတဲ့ပုံက္ကိုမှန်တယ်냐ဘလောက်အခါနာကြီးကျက်တဲ့ပုံက္ကိုပဲဖြစ်ဖြစ်လူတမှန်လို့ပဲသူကပြောရမယ်လူတမှန်ဆိုတာကတော့ပုဒုစင်ပါပဲလို့ပြောလိုက်တာပါပဲဒါကြောင့်ဝိဝိဒအထုထုကြွားပြသောဉာဏ်ဖြစ်ပတ္တတိရှုမှတ်ရ၏အိဒိတတမထို့ကြောင့်ဝိပဿနာဝိပဿနာမြည်၏ အဲ့တော့မြတ်စွာဘုရားရှင်ကိုရောင်မြကြီးကယောဂီတို့ဘုံဘုံတို့ကိုဒီခန္ဓာညာယအလုတ်တိတ်လှုပ်စေကျင်တာဘုရားဖြစ်ပြီးကြတဲ့ကဇာယထဗိခဝေမာပမတ္တမာပင်္စဝိပတိတာရိနောဟုဝတ္ထာစိတ်သားစိတ်သမီးတို့မင်းတို့ခန္ဓာညာယဝိပဿနာအလုတ်ကြိုးစားမယ့်ပေါင်းမြအထောက်ချဆမ်းပါကွာ ခန္ဓာရဲ in, guru, adi, ့ဒုက္ခသစ္စာအ нэт ကိုခန္ဓာရဲ့ဒုက္ခသစ္စာရဲ့အလောက်ကိုကောင်းကောင်းညကျက်နေနာမြင်အောင်မင်းတို့ကြိုးစားကြစမ်းပါကွာလို့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးအကျင့်ကြင်အဖတ်မှအထက်ထမှတော်မူသွားခဲ့ အဲ့တော့ဘုရားရှင်ကိုယ်တော်ဘုရားဖြစ်တော်မူပြီးကြက်ကဒီခန္ဓာဉာဏ်အလုတ်ကိုလုတ်ဖို့မှားတာဟိုဘလောက်ထိမှားတယ်လဲဆိုရင်ဟိုနောက်ဆုံးဘုရားရှင်ကိုယ်တော်မြတ်ကြီးပြိဋိနိဗ္ဗာန်ဆံတော့မယ်ပြိနိမံသံဃာဏိဇဲဇဲမာတော်မဟန္ဒဒာနိဗိခဝေအာမန္တယာမိဝော ဝေရဓမ္မသင်္ကာရအပ္ပမတ်ေနသမ္မာဒိဋ္ဌာ။ဟန္တဟင်ပမံလေးစွာတကား။ခန္ဓာရေလို့ရှိလာတော့ဘုံတော်အနန္တနံတော်အနန္တကံတော်အနန္တစကြဝဠာကမ္ဘာမြေဖြန့်ပြုံမြတ်တကူတော်အနန္တနဲ့ပြည့်ဗျည်းဗျာဘလောက်ပင် ကြည်မာเจပြတ်เนี่ยตะโกรอดิมหากรุณามหาเมตตารอดิเบลู๋เวเจี๊ยม้าบาเลยเปียวๆขันนาก็တော့ตุหลุตุล้มมาပဲမြတ်စွာဘုရားမှုခန္နာကသူ့အလုတ်ကိုမလုတော့ဘူးရှော့ပော့သွားမယ်လို့မထင်มาเนี่ยမထင်มาเนี่ยဘုရားဗီတိလဲပဲခန္နာကလीမညာပါ ဘုရားရှင်ရဲ့ခန္ဓာကမြတ်စွာဘုရားကိုနှိမ့်ဆက်လိုက်တာနှိမ့်ဆက်လိုက်တာဒုက္ခတပြလနတ်တော်နှိမ့်ဆက်တတ်တဲ့ခန္ဓာကြီးမြတ်စွာဘုရားရှင်ကိုရမျကြီးယတာရဒုက္ခတတင်ကတတော်နှိမ့်ဆက်ခံရတဲ့ခန္ဓာကြီးဘုရားရှင်ကိုရမျကြီးယတာရဒုက္ခတတန်တပတ်တော် ဒုက္ခမီးတွေရဲ့အလောင်ကျွမ်းကိုဇာတိမီးစရမီဖြာတိမီးမရဏမီးဆိုတဲ့မီးလေးပါးကလက္ခဏာတော်ကြီးလက္ခဏာတော်ငယ်အတွယ်တွယ်နဲ့ပြည့်စုံတင့်တယ်တပ်ပယ်တော်မူလာသောမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုဒီဒုက္ခမီးတွေကများလောင်ထားလိုက်တာများပယိနေတွေကိုတွန်း ရဲ့နေလို့တွတ်လို့ဒုက္ခမိရလောင်တာလေးတခါဝိပရိဏမတ်္ထဖះရရှိရန်ခန္ဓာကိုရဲ့မှာပေါ်လာသည်မြတ်ဓမ္မလေးတွေဟာပြက်ကနေပြက်ကနေဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဝိပရိဏမတ်္ထလက္ခဏာတွေဖះမှာလဲခန္ဓာရှိတော့ခန္ဓာရဲ့နှိမ့်ဆက်ခြင်း ပြန်လည်းခံရတာပဲဒါကြောင့်ဟန္တာဟင်ပေပန်းလီစွာတက္ကဒါကိုကျေးဇူးရှင်မဟုတ်ဆရာပြာကြီးကအေးခန္ဓာရဲ့လို့ညာလိုက်တေကန်ဤဖြစ်တဲ့ဝေဒနာဟာရင်တောင်အနာမခံဘူးတဲ့ဘလောက်ပြင်းထန်မလဲဆိုတာတွေးကြည့်ဒီကနေ့ယောဂီတို့ဘုံမလို့တဏှာလေးတရားနာလို့တဏှာလေးတရားထိုင်လို့ဖြစ်တဲ့ဝေဒနာကိုလေ တေးသေးချာချာလေးစောင့်ကြည့်တာအခုနာတဲ့ဝေဒနာแท้တေကံနိမ့်มาဖြစ်မဲ့ဝေဒနာဟာအပုံတသိန်းตาလေလို့မှတ်လိုက်တဲ့အခုနာရဟာဘာမှမပြောလောက်မစူလောက်တေးဘူးအခုကြိုက်တယ်ခဲတဲ့အောက်နဲ့ဆိုတာတဲ့မြတ်စွာဘုရားကဘာမှမပြောလောက်မစူလောက်တေးဘူး เตกันนี่ဖြစ်တဲ့ဝေဒနာနှိစ္စချက်ကအခုဖြစ်နေတဲ့ဝေဒနာแท้အပုံတသိန်းตาနေမယ်ဒါကြောင့်မဟုတ်မรဏပိဒုက္ขังတဲ့เตกันนี่ခန္ဓာရဲ့နှိစ္စချက်ကအလမတန်ပြင်းထန်တော်အာကြည့်လို့မြတ်စွာဘုရားရှင်ကိုရုံးမြတ်ဓမ္မတန်ဝေကဖြစ်တော်မူတယ်ဟန္တာဟင်းပင်မှတ်လေစွာတက ပြန်မှာပါနှိဆက်ခံနေရအခုလဲယောဂီတို့ဘုံဘုံတို့တရားနာနေနေနဲ့ခန္ဓာကိုယ်ကကိုညာကနာလိုက်ဒီညာကအောင်းလိုက်ကိုညာကကျင်လိုက်ဒီညာကပူလိုက်ဒီညာကအေးလိုက်ပူလိုက်အေးလိုက်လှုပ်လိုက်ငြိမ်လိုက်တောက်လိုက်တင်းလိုက်နာလိုက်ထုံလိုက်ကျင်လိုက်깟လိုက်ခဲလိုက်ရားလိုက်အောင်းလိုက်အမျိုးမျိုးပဲအမျိုးမျိုးပဲ အရာဘာလို့ခံနေရတာလဲနှိမ့်ဆက်ခံနေရတာပေါ့ဟဲ့ဘာတူလဲနှိမ့်ဆက်ခံနေရတာခန္ဓာကြီးလေပါကနှိမ့်ဆက်တာလားတမီးကနှိမ့်ဆက်တာလားဆွေမျိုးတွေကနှိမ့်ဆက်တာလားမဟုတ်ပါဘူးဒီခန္ဓာတည်းကပေါ်လာတဲ့ဓမ္မကဒီခန္ဓာကိုပဲပြန်ပြီးတော့နှိမ့်ဆက်တာပဲ အောင်တဲ့သဘောနာတဲ့သဘောခြင်းတဲ့သဘောကတောမှာတိုင်မှာအိမ်မှာပေါ်တာမဟုတ်ပဲပြီးတော့ဒီနားထုံခြင်းကိုက်ခဲ့တဲ့သဘောကအပြင်ကနေဇွတ်နေဆိုယောဂီတို့ဘုံဘုံတို့ရဲ့ခန္ဓာကိုယ်တဲ့ကိုအပြင်ကဝင်လာတာမဟုတ်ပဲဒီခန္ဓာကိုယ်တဲ့မှာဓတိ၄ပါးကပေါင်းစုပြီးတော့မှချိတ်ခြေလိုက်လို့ဖြစ်ပေါ်လာတဲ့အဲ့ဒီနာတဲ့ဓမ္မလေးအောင့်တဲ့ဓမ္မလေး ปอหลาเนี่ยธรรมะเลยจินลาเนี่ยธรรมะเลยขันธ์5เรามาปอหลามั้ยไอ้ तू ปอหลารู้สิเนี่ยถ่านอ่ะหาซินเย่นะถ้าจัง तू รู้ปอหลาน่ะบาละบ่ปอหลาอ่ะ닛เสะมะลุปอหลาล่ะถ้าจัง तू อ่ะ닛เสะตะตะเตียะだเป็งดิขันธ์5เรามานามะอะญุญญุแปลว่าตะตะป่ะบะอย่านามะนี่บะไสเนยชวยดิมะดินามะนี่บะรู้แปลตะตะขันธ์5เรามาล่ะดิ နေဆက်တက်တဲ့တရားနဲ့အနှိမ့်ဆက်ခံရတဲ့တရားပဲရှိတယ်။ဒါကြောင့်နာတုံကျင်ကြိုက်ကြတဲ့သဘောလေးပေါ်လာတာကနှိမ့်ဆက်မလို့ပေါ်လာတာ။အဲ့ဒါကိုနှိမ့်ဆက်တက်တယ်လို့ခေါ်တယ်။ဘယ်သူကနှိမ့်ဆက်တာလဲမြင်ရင်ဂိညာပုဂ္ဂိုလ်ကနှိမ့်ဆက်တာ။ဖုံဖုံတဏ္ဍာမပေါ်လာရင်ဖုံဖုံကိုနှိမ့်ဆက်မဲ။ယောဂိတုတဏ္ဍာမပေါ်လာရင်ယောဂိတုကိုနှိမ့်ဆက်မှာပေါ့။ဒါနှိမ့်ဆက်တက်တဲ့တရား ဒါဆိုနှိပ်ဆက်ခံရလို့မြတ်စွာဘုရားကလည်းဟန္တဟင်ပင်ပန်းလေစွာတကားဘာဖြစ်လို့ပင်ပန်းတာလဲနှိပ်ဆက်ခံရလို့ပေါ့ဟန္တဟင်ပင်ပန်းလေစွာတကားဘာဖြစ်လို့ပင်ပန်းတာလဲဒုက္ခမီးတွေရဲ့အလောင်အကျွမ်းကိုခံနေရလို့ပေါ့မြတ်စွာဘုရားမှန်တာတော့ကိလေသာအာတောတရာ၄ပါးကုန်ခန်းပြီသားဆိုတော့ကိလေသာမီးရဲ့အလောင်အမြိုက်ကို မခံရဘူးပေါ့ယောဂီတို့ဘုံဘုံတို့ပုတုစင်ကြီးကြတော့ကိလေသာမိဒုက္ခမိလို့ညီညီတောက်ပြောင်ရံခါမသွေးအမျက်အလွန်ခနေရတယ်အမျက်လွန်ခနေရတယ်အဲ့တော့တေဂံဤမှာဒုက္ခမိဆိုရက်အနာပြာတိမိဒီကလည်းနှိပ်ဆက်တခါကိလေသာမိဆိုရက်ตาစေမချတမီစေမချပစ္စည်းစေမချ စီရင <mile> ်မချုပ်အင်းမချုပ်ဟိုလူဘလောက်ပေးစရာရှိတယ်လို့ဒီလူဘလောက်ပေးစရာရှိတယ်လို့ဟိုလူအကြွေးတွေဒီလူအကြွေးတွေစီရင်မချုပ်အင်းမချုပ်ဟမ်ဟာဟိုလက်ွက်ကြီးပေါ်လို့ပေါ်ဒီအင်ညာကြီးပေါ်လို့ပေါ်ဟိုလုပ်ငန်းကြီးပေါ်လို့ပေါ်အာယုံဓမ္မတွေကလိန်ခဲတာတွေကညာခဲတာတွေကကောက်ခဲတာတွေကချက်ခဲတာတွေကပြောခဲတာတွေတော့စိုးခဲတာတွေကမတော်မတရားလုခဲတာတွေအကုန်လုံးတေငံနေမှာတရိပ်ပြီးတရိပ်တရိပ်ပြီးတရိပ်အဲ့ဒီလုခတ်တွေပေါ်လာတာအဲ့ဒါမှတ်ထား อ๋องารู้เตกาณีมาဓာรี่ปอละมาบ่ล่ะเอ้าဓာรี่ปอละได้အခါကျတော့ဟွန်းดောသဓာรี่ဖြစ်လို့ဖြစ်มอหะဓာรี่ဖြစ်လို့ဖြစ်เตกาณีเตกาณีအဲ့တော့ดောသဖြစ်တော့ငရေนมိတ်ดิပေါ်มอหะဖြစ်တော့ตริษณนมိတ်ကြီးดิခွေဖြစ်မှာဆိုခွေបိုက်နှွားဖြစ်မှာဆိုနှွားបိုက်แจ็บဖြစ်မှာဆိုแจ็บបိုက်ดิโอ้တခါដែរဝင်ခွေចောင်းแจ็บွက်အရေးတွေကလည်း ပေါ်လာလိုက်တာပေါ်လာလိုက်တယ်ဒီမှာမသေးသေးဘူးအဲ့ဓာ ड़ी အဲ့ဒီအာယုနမိတ်တွေမြင်ပြီးတော့မှကြောက်ကြောက်လန့်နေပြည့်တော့ကိလေသာမိဒိကလည်းလောင်လိုက်တာကိလေသာမိဒုက္ခမိတို့ညီညီတောက်ပြောင်ရံကမတွေ့အမြဲအလောင်ခန်းနေရတဲ့အနေသဘောဒီ၎င်းဒုက္ခတ္တတန်တာပတ်တော်ယောဂီတို့ဘုံဘုံတို့ပုတုဇဉ်ကြတာကိလေသာမိဒုက္ခမိနှမျိုးလုံးလောင်တာပေါ့ พระเยหันนะอาฉิเมียนจิตติจารย์อาทวตยะ4กุกขันกิเลตังโอะอรัตตะอรัตตะพุเนเป่บีตามุโลกิเลตังมีกะตาอะหลองจ้วงมะข่ายาเป่เมดุขขะมีกะเนาะอะหลองจ้วงข่ายาลาบะเป่ได้จังวิปะริตนัมมัฏฐอะชีแกงงะมะติไนแมยิ้งย่ายปิยวะแผาะเปียนเป็ดสีลาเดอะนะตะบอได้จังปุกะเนปอนลานาล่ะแลแผาะเปียนนาเบอังคะเนปอนลานาล่ะแลแผาะเปียนนาล่ะ နာနာလေးပေါ်လာလေဖောက်ပြန်တာပဲဒါကြောင့်ဖောက်ပြန်တယ်ဖောက်ပြန်တယ်ဆိုတာဘာပြောတာလဲဗျာလို့မေးအေးတရားလေးနိုင်ရင်တရားလေးထိုင်ရင်တော့လကောင်းစားရင်းတောက်ရင်းရောင်းရင်းဝယ်ရင်းတော့လကောင်းလောကီကိစ္စဆောင်ရရင်နိုင်ငံတော်ဝန်ခဏတာဝန်ကိုထမ်းဆောင်ရင်လည်းခဏကူရဲမှာလေခေါင်းလေးမြဆက်ကနေကြိုက်လိုက်အဲ့ဒါဖောက်ပြန်နေလို့ခေါင်းလေးမြအောင့်နဲ့ပေါ်လာရင်လည်းဖောက်ပြန်တာပဲခြေတော်ကလေးမြကျင်ကနေဆူရင်လည်း ဖောက်ပြန်တာပဲလှုပ်ခနဲပေါ်လာရင်လည်းဖောက်ပြန်တာပဲအော်ဖောက်ပြန်နေဆိုတာခန္ဓာကိုယ်ထဲမှာပူတဲ့သဘောလေးတွေနာတဲ့သဘောလေးတွေအောင့်တဲ့သဘောလေးတွေကျင်းတဲ့သဘောလေးတွေလှုပ်တဲ့သဘောလေးတွေဒါပေါ်လာတာကိုဖောက်ပြန်တယ်လို့ခေါ်တာပါလားစိတ်ကလည်းဖောက်ပြန်တယ်လို့ဝေဒနာကလည်းဖောက်ပြန်တာပဲအခုပဲတက်တာသွားလိုက်အခုပဲပြန်ပြီးတော့မှနာလာလိုက်ဟောအခုပဲတက်တာသွားလိုက်အခုပဲပူလာလိုက် အခုပ <mile> ဲတ like. က်တာသ to ွားလိုက်။အိုဝေဒနာတွေကလည်းအမျိုးမျိုးပေါ်ယုတ်ကြလို့ရင်။ခံစားနေရတာဝမ်းတားလိုက်ဝမ်းနဲ့လိုက်ချိန်နဲ့လိုက်မချိန်နဲ့လိုက်အမျိုးမျိုးပေါ်ယုတ်ကြလို့ရင်။ဝေဒနာကလည်းအမျိုးမျိုးပေါက်ပြန်နေ။အိုးစိတ်ကလည်းပဲတစ်ခါတိုင်းအမျိုးမျိုးပေါ်ယုတ်ကြလို့ရာ။အဲအယောင်ဝစီရောက်သွားလိုက်။တားရီသမီးလေးစီရောက်သွားလိုက်။စိတ်ကလည်းပြတ်လွင်တာပေါ်ယုတ်ကြလို့ရာ။အမျိုးမျိုးပြတ်လွင်။ချိန်နဲ့ဆရာလေးပေါ်ပြတ်လွင်လိုက်မချိန်နဲ့ဆရာလေးပေါ်ပြတ်လွင်လိုက်။ပြတ်လွင်တဲ့စိတ်လေးကလည်းမနှောမပေါ့။ အဲ့တော့မနောမပြည်နှံ့တဲ့စက်ကလေးပေါ်တယ်ဆိုတာလည်းဒါဖောက်ပြန်တာပဲဒီစက်ကလေးတွေပေါ်လာတယ်ဆိုတာကလည်းဖောက်ပြန်တာပဲဒါကြောင့်ကြင်နေပေါ်လာရင်လည်းဖောက်ပြန်တာအောက်နေပေါ်လာရင်လည်းဖောက်ပြန်တာနာရံလေးပေါ်လာရင်လည်းဖောက်ပြန်တာပူရာလေးပေါ်လာရင်လည်းဖောက်ပြန်တာပဲဒါကြောင့်ဖောက်ပြန်တာဟာဒါခန္ဓာရဲ့ပင်ကိုယ်သဘောတွေပဲအဲ့တော့ဖောက်ပြန်ပြီတဲ့ ਨੇ ပြည့်စည်သွားတာခန္ဓာရဲ့အလုပ်တွေပဲလीအဲ့ဒါကိုဝိပရိနမတော်လို့ခေါ်တယ်ဖောက်ပြန်လဲပြည့်စည်လဲ ထောက်ပြန်လိုက်ပြစီလိုက်အဲ့တော့ဒါတွေကိုမြန်မြန်ကြီးဘုရားရှင်ကိုတော်မြန်ကြီးကနောက်ဆုံးပရိနိဗ္ဗာန်စံဃာနေဆက်ဆက်တိဟန္တာဟင်ပင်းမတ်လေဇွားတကားဝတ်တင်ခြေသာတို့အာအဟငတ်ဘုရားသည်အာမံတရားမိနောက်ဆုံးစကားကိုပြောစုပေးအာခြေသာခြေတမီတို့ကိုလေငါဘုရားရှင်ကိုတော်မြတ်ဟိုအရင်လို့အကြောင်းအရာတမျိုးတော့စကားကိုအကျင့်ကြီးအဖတ်မှအထက်ထက် မင်းတို့ငါမပြောနိုင်တော့ဘူးတဲ့ငါရဲ့ခန္ဓာကိုယ်ကြီးကလည်းငါ့ကိုနှိမ့်ဆက်နေတယ်တဲ့နှိမ့်ဆက်နေပြီတဲ့ငါမင်းတို့စကားအများကြီးအကြာကြီးမပြောနိုင်တော့တော့ခြေသားခြေသမီးတို့ရယ်တဲ့အာမန္တရားမိောဝေရတမသင်္ခါရအပ္ပမဒေနသမဒိဋ္ဌာငါမင်းတို့နောက်ဆုံးမှကျင်လာတော့ကွာမင်းတို့ရဲ့ခန္ဓာကိုယ်ကလည်းကဖြစ်ချင်းပြက်ချင်းဝိပရိနာမလက္ခဏာဒုက္ခတဆာကို မင်းတို့အာပမာတိဏမမိမလျာမပေါမဆရတဲ့တတိတရားတို့ဖြင့်တမ္မာတိတသမ္မာတိယတာကိုစီကုန်းကမြင်အောင်ကြိုးစားကြကုန်တော့လို့ चित्ता चित တိတို့တဲ့ဟာတိခန္ဓာကိုရက်ကဖြစ်ခြင်းပြည့်ခြင်းဆိုတဲ့ဝိပရိနာမလက္ခဏာကိုချက်ကျန်နဏမင်းတို့မြင်အောင်ကြိုးစားပြီးနေကြခန္ဓာညာယောဝိပัตတနာရှုမှတ်ပြီးတော့နေကြ ဘုရားတေချာမှာသွားဘုရားတေချာမှာသွားတယ်ဒါမဲ့တို့ဟာပုထုဇဉ်တို့ဟာပုထုဇဉ်အဲ့တော့ပြောရွန်းတာဗုဒ္ဓဘာသာလို့ဆိုရင်ဗုဒ္ဓဆိုတာကဖုရားဘာသာဆိုတာကဇာကဝင်ဆိုတာကနတ်ထောင်တာဗုဒ္ဓဘာသာဝင်ဆိုတာဖုရားဇာကနတ်ထောင်တာ အဲ့တော့ဗုဒ္ဓဘာသာဝင်ဆိုတာဘုရားစကားနားထောင်တာဟိုဒီတရားမျိုးမနာဘူးယင်ဘုရားပါးစကားပြောသွားမှနားသိမှာမဟုတ်ဘူးဟိုမြတ်စွာဘုရားဘာစကားပြောသွားလဲစပွင့်လာပါပြီဆိုတဲ့ကဇာယတ္ထဘိကဝေမာပမတ္တထာအော်စိတ်သားจิตမမိတ်မလျော့မပော့မစတာတတိတရားနေနဲ့ခန္ဓာဉာဏ်ရဲ့ဝိပဿနာအလုပ်ကိုပွားများအထောက်ချာဖြစ်ပြည့်ရှုချာ ခန္ဓာဉာဏ်ဝိပဿနာလို့လုံးကြာပြွ่น့နှ่มမှုပြည်တာ ਨੇ တောက်လျှောက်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 ပြောလိုက်လာတာမပြောတဲ့နေ့ကိုမရှိဘူး45ဝ45နှစ်လုံလုံဘုရားအဖြစ်တရင်တုံးပြီးတော့တတ်တော်တန်ချာနေသွားတဲ့45နှစ်လုံလုံပြောတာเนาะခန္ဓာဉာဏ်ရောဝိပဿနာအလို့အထုပ်ပို့နောက်ဆုံးပြိဋိဘံသံဃာဏိအဋ္ဌိပြောသွားတယ်ဘုရားပြောတဲ့စကား ဖေဟံကယေဂီရုဘောနီရုခန္နဉာယဝိပဒရံလौချဟိတစ္ဆာတိအောင်လौချဟိဝိပဒနာတရားအထုပိနေချဟိမြတ်စွာဘုရားပြောတယ်တို့ကဗုဒ္ဓဘာသာဆိုရင်ဖယားစကားကိုနားထောင်ရမှာဒါပြင်အကက်ခတ်ကြည့်လိလာကြည့် တုန်တကြည့်ကိုအပါအဝင်ကိုမ ిత သုကိုအတိုင်းအဝိုင်းကိုဆွေမျိုးကိုပဝန်းချင်းကိုနိုင်ငံသူနိုင်ငံသားဗုဒ္ဓဘာသာဝင်တွေဘလောက်များဖះစကားကိုနားထောင်နိုင်ပြီလဲနားထောင်နေပြီလဲနားထောင်နေကြပြီလား ကက်ကပ်ပေါ်ပြောတော့ ना ဗုဒ္ဓဘာသာဆိုပေမဲ့ကိုကိုဝယ်ရက်မြတ်စွာဘုရားဘာတိบี้ပြ่มမ်းလဲမတိဘူးကိုအလေးအမြတ်ထားနေတဲ့မြတ်စွာဘုရားနေ့တိုင်းစွန့်တော်တော့ပန်းတော်ရေချမ်းတော်တွေကပ်ပြီးနေ့တိုင်းဥတော်တွေချနေတဲ့ဂါရဝပြုနေတဲ့မြတ်စွာဘုရားဘာတိบี้ပြ่มမ်းလဲသူမတိဘူးကိုကိုဘာတွေတီးစေချင်မ်းလဲ तू မသိဘူး तू မလေးလောက် तू မလေးနာမနာ जाओ မြတ်စွာဘုရားပြွင့်ပြီးကြတဲ့ကနောက်ဆုံးပြိဋိဘံသံဃာနည်းတ္တိဘာတွေမာသွားတယ်ဆိုတာကိုလည်း तू ဘာမှမသိဘူးဒီလိုပဲဘုရားသွားအကြောင်းတက်တက်ကလေးနဲ့ကြုံရင်ကြုံသလိုဒါနာလေးလှုပ်လိုက်မလို့လဲလို့လဲတီလာလေးဆောက်တီလိုက်ဟင်းပြိလေး၆၆၆ဆေးလိုက်ဒီလိုနဲ့မိယုဖလာအစင်လောက်ကလေးနဲ့ဟင်း အကျတသလပသမတနွင်မီယူပာအဖြင််န်ပင်ရတိပီတောမှ။ပုတာပါသာတောပုတာပါသာပသွပုတာပသာလစိုင်ပုစွတ်အ်နောင််ပေရိတည်။အာကိုစိုင်ပုံသ်ပပပုတာပာပုတာပသာပင်အမှ်ပုံတနှ်မှာပသာစာပါလု။ မလွဲတာလို့ထဲ့ရေးလိုက်ရတာဗုဒ္ဓဘာသာအဲတောင်မဟုတ်မျက်ပုံတင်ထဲမှာဗုဒ္ဓဘာသာလို့သာထဲ့ရေးလိုက်ရပေမဲ့ဗုဒ္ဓဆိုတာဘာမှမသိဘူးဘာသာဆိုတာဘာမှမသိဘူးဝင်ဆိုတယ်လည်းဘာမှမသိဘူးအဲဒါကြောင့်ဗုဒ္ဓဘာသာဝင်ဆိုတာမြန်မာလူပြောရင်ဖယားစကား နာထောင်တာဖယံစကားနာထောင်တဲ့သူကိုဗုဒ္ဓဘာသာဝင်လို့ပြောတာဒါပြင်တို့မြန်မာနိုင်ငံမှာရှိတဲ့ကဘာမှာရှိတဲ့ဗုဒ္ဓဘာသာဝင်နေရာဖယံစကားဘလောက်များနာထောင်နေပြီလဲနာထောင်နေပြီလဲနာထောင်နိုင်ချက်ပြီးလဲတကယ်လို့ဗုဒ္ဓဘာသာစစ်စစ်ဒီ ဖုရားရဲ့တားတော်တမိတော်အစစ်တွေဖုရားရဲ့မြည်တော်မြစ်တော်အစစ်တွေကတကယ်ကောဖြစ်ပြီလားဖုရားနဲ့ကောတကယ်အမျိုးတော်ကြပြီလားစဉ်းစားအဲ့လိုများစစ်တမ်းထုတ်လိုက်တယ်ဆိုရင်လीဖာတာလောဘုဒ္ဓဘာသာဖာတိဖာတာဘုဒ္ဓဘာသာနဲမှာမဟုတ်ဘူးဟမ်ဆိုင်းဘုံတွင်ဘုဒ္ဓဘာသာမှတ်ပုံတွင်ဘုဒ္ဓဘာသာအ미ခံဘုဒ္ဓဘာသာ ပါတိပါတာဗုဒ္ဓဘာသာဖာတာလောကဗုဒ္ဓဘာသာဗုဒ္ဓဘာသာတော့ဗုဒ္ဓဘာသာပဲဘုရားပေါ်လဲလေးလေးနက်နက်ကြီးញည်ွာကမ္မမသိဘူးမျက်နှာကကမ္မမသိဘူးတန်မုထားကမ္မမသိဘူးအဲ့ကျတော့အဲ့လိုပေါက်ပြက်ပြက်တွေကအရေးတစ်ပိရှိတယ်အရေးချင်းကမရှိတဲ့အခါကျတော့တကယ်ရင်နှစ်ဖူးတွေဒူးတွေ တွေ့လာပြီနိုင်ငံရဲ့လူမှုရေးစီးပွားရေးနှလုံးသားရဲ့အရာအရေးတကားအရေးအခက်အကျက်အတဲနဲ့ဂျုံလာပြီဆိုရင်လည်းဖယားကိုလည်းစော်ကားရမှဝင်မလေးတော့တရားကိုစော်ကားရမှလည်းဝင်မလေးတော့အံငါကိုပြစ်မှားစော်ကားရမှလည်းဝင်မလေးတော့မိဘကိုပြစ်မှားစော်ကားရမှလည်းဝင်မလေးတော့ခြေစုကံခြေစုစာကိုပြစ်မှားစော်ကားရမှလည်း ဝင်မလေးတော်ခင်မွန်ကြီး10ပါးကို ground ใจงาไก่ตุ่ยะมานแลဝင်မလေးတော်နောက်ဆုံးกาย egan เหมี่ยวจุลล้นပြီးတော့เจตุจิน10ပါးကိုตัดเด็ดอสินที่ตองยอดละจ้ะดิดาเรียบ้าจอมผิดตาเลยอมีกันบงดบาตาอสิน мян หลอกရှိတဲ့အတွက်จောက်สอฆาจินในสอฆาจาปิหมาจินในปิหมาจา ပြစ်မှားတဲ့နဲ့ခင်မွန်းကြီးဆဲပါကိုလည်းပြစ်မှားကြအလုံးမတန်60ဆရာကောင်းတယ်အလုံးမတန်60ဆရာကောင်းတယ်အ í ဒါကြောင့်မြတ်စွာဘုရားကခန္ဓာဉာဏ်ရောဝိပဿနာအလုပ်ကြိုးစားမြောပွားများအထူးကြဆာမှာဇာယတ္ထဘိကဝေမာပမတ်တထမာပစ္စာဝိပတိတာရိနောအောဝထာ သဒ္ဒါခြင်းမင်းနည်းလို့ဟိုအိယာဖျက်ကရောက်ပြီးဆိုတဲ့အခါကျတော့မှနမိတ်ဆိုးကြီးတွေအမျိုးမျိုးမြင်ပြီးတော့ခွေပြရမှာနှွားပြရမှာကြက်ပြရမှာဟမ်တရိစ္ဆန်ပုံရိပ်နမိတ်တွေထင်လို့ထင်ငရဲနမိတ်တွေမြင်လို့မြင်ပိတ္တာနမိတ်ကြီးတွေမြင်လို့မြင်မသိခင်ချုပ်တည်းမရတော့ဂတိနမိတ်လို့ခေါ်တယ် အဲ့မသိခင်သူတင်မြင်ရမှာစိတ်တန်ချာဒါဘုရားဟောထေတနာဆိုတာဘုထမမလွယ်ဘူးမျက်စွာဘုရားရှင်ကိုရောင်မြတ်ကြီးပြောပြတဲ့ဇာတ်ကဘုထမမလွယ်ဘူးမယုံကြည်တာယုံကြည်တာလက္ခဏာမလက္ခဏာကတော့သူတော်ကောင်းတွေရဲ့ကန္တာမျက်စွာဘုရားတော့ပြောလေအဲ့တော့ဘုရားအရိယာသူတော်ဆရာတွေမှမဟုတ်ရဲ့ ကျင့်စေအရိယာသူတော်ကောင်းမဟုတ်ယင်တဲ့အဲ့နမိတ်စိုးတွေကလာလာမှာငရေနမိတ်ထင်လို့ထင်ဟွပေါ်လာတဲ့ဝေဒနာအပေါ်မှာမခံစားနိုင်လို့ငတ်မှပြမပြပြလေငတ်မှပြမပြပြလေဆိုတာဒေါသဒေါသနဲ့တည်ရင်ငရေနမိတ်တူပေါ်လာပြီဩငာမြတ်တည်သွားရင်ငာတာသမီတွေဘယ်လိုနေရှာမလဲ စာမပြည့်ရဲ့တမေးမပြည့်ရဲ့ဆွေမပြည့်ရဲ့မျိုးမပြည့်ရဲ့ဆွေငွေရတနာဥစ္စာပစ္စည်းတွေအော်ငါရှာတတ်ရတဲ့ပူတတ်ရတဲ့အားပဲလူများနေပါလိမ့်မလို့ခင်လုံးမနေလုံးနေလာကုန်မီဟမ်မခွိုင်းနိုင်မခွိုင်းရဲ့အလုံးနေလာကုန်မီလောဘလीလောဘလीမနှောမပေါ်လာတော့ဝိုးတခါရေဟောမှာပိတ်တာနမိိတ်တွေဆာရမဲမဲတောက်ရမဲမဲဟမ်ရုပ်ဆုပ်ပန်းဆုပ်နေ စစရ်ပမ်ရစအ်ပမမတမတမမခမလမြ်ပိသနမတမျမ်တရောရရူခသလတ်အသမ်သမလမက်စတမများသတိခမှော်သတ်လ်မွနိုင်သတတကလ်မခေနိုင်မခွဲခမလ်ခွဲရုံမည်။ သားသမီးပစ္စည်းဥစ္စာနဲ့ခွဲပြီးတော့မှငရဲနဲ့တွေ့ရတော့မယ်တိရိစ္ဆာန်နဲ့တွေ့ရတော့မယ်ပိတ္တာဘဝကြီးနဲ့တွေ့ရတော့မယ်ဟင်သားသမီးနဲ့ခွဲအပယ်လေးပါးနဲ့တွေ့သူ့ရောကောင်းတရားတွေမွေးသစ္စာတရားနဲ့လွယ်အိုးလွယ်မွေးခွဲတွေ့အမှန်လေဟဲ့ သစ္စာတရားနဲ့အလွဲကြီးလွဲခဲ့လို့မခွဲကျင်တဲ့လူနဲ့ခွဲခေရပါဘူးမတွဲကျင်တဲ့အပယ်လေးပုံနဲ့တွဲခေရပါဘူးဟမ်ကုသတရားတွေအကုန်လုံးမွဲခေရပါဘူးအဲ့ဒါသစ္စာတရားနဲ့လွဲခဲ့လို့ကိုယ်တိုင်းလွဲအောင်လုပ်ခဲ့တာဟမ်တာယတမင်စီဝါယနိုင်ငံရဲ့လူမှုရဲ့အကြောင်းအမျိုးမျိုးပြ စီလိုက်အဆင်ပြေတယ်လည်းပြေလို့မပြေတယ်လည်းမပြေလို့ကျမကြီးကောင်းတယ်လည်းကောင်းလို့မကောင်းတယ်လည်းမကောင်းလို့နိုင်ငံကြီးအခြေအနေကောင်းတယ်လည်းကောင်းလို့မကောင်းတယ်လည်းမကောင်းလို့နေပူလို့မိုးရွာလို့စားပြီးတယ်လို့မစားပြီးလို့ခီးထွက်ရမှာမလို့ခီးပြန်မှာပဲလွတ်တော့မလို့လို့ဟမ်အေလွန်ပူစာဆလမောက်ချောစာဘာရုံနဲ့လောက်ရအောင်သွားလုခီဒါကြောင့်မို့လို့လူမိုက်တီခိုးတဲ့ကြောင့်၁၆ခြံဟောင်းနဲ့ဗျစကိုင်းချောင်ပေါ်တော့လောက် သူလည်းပဲတရားအထွတ်အမြတ်ဆုချောင်းခိုးနေတာပဲအကြောင်းမျိုးမျိုးပြနေတာပဲဟမ်ကျမကြီးမကောင်းတော့ပဲမလုသေးဘူးလုလုံဟိုကျမကြီးကောင်းမှာပဲလုတော့မှာလုလုံကျမကြီးကောင်းတော့လည်းပဲခီးကသွားတော့မှာလုလုံခီးပြန်လာမှာပဲလုတော့မှာလုလုံဒီဝိပဿနာလို့ကိုဟိုပြန်ရောက်ချင်တယ်တော့မောတာဘယ်လုံးနိုင်နေမလို့ ဟုတ်နောက်တရရကြလဲပဲဟိုကိစ္စလေးပေါ်လာလို့သွားတော့မလို့လို့ဒီကိစ္စလေးပေါ်လာလို့သွားမလို့တာရေးနာရေးလူမှုရေးဂရာဝါတော့ဘူးကိစ္စော်တွေကလဲ ನೇ ရာတယ်မဟုတ်ဘူးဟမ်အဲ့လိုねအကြောက်မိမပြရင်းねဟမ်ရက်ကိုလာစာလာကိုနှက်စာနှက်ကိုယာတီဒီအလီလီစားတောင်းရင်းတော့နောက်ဆုံးခေါင်းလုံးဒဲတာဝယ်သွားရရောအာပြီးရာပြီးတော့အာလက်ပြီးလွတ်လက်ပြီးထေတဲ့မတာမြန်ရှီလို့လာစဉ်းစားကြပြီ သသကမခခခ်သလာမမ်ပကမကမခခသခအသလသမေလခ်မေခ်သကခ်ခပ်စပရ်ခလတပ်မေ်ခ်မသခသတမမာသည်။ ကွန်လွန်သားပြည်ဖြစ်တဲ့ရာရှာသမနာတွေကွန်လွန်သားပြည်ဖြစ်တဲ့ဩစတြေးလျသမနာတွေကဘာကြီးမကျယ်ပြန်လာတဲ့ကဘာကုလသမဂအတွင်မှုချုပ်နှကြိမ်လုံးခဲ့တဲ့ငင်းချန်ยีပိတုကဖားတင်ကြီးဖြစ်တဲ့တို့သာသနာဒါရကကြီးဥတ်န့်ဘုန်းကြီးမေးလိုက်ခြင်းနဲ့သာသနာဒါရကကြီးဥနုဘုန်းကြီးလို့ ਵੀ မေးလို့ရမေးလိုက်ခြင်းနဲ့နေစထဆန်းမအောင်ခင်များတို့အာပြီပြေတာလားလို့ကျွန်တော်မေးလိုက်ခြင်းနဲ့ တိ no? ok ar so si ang, oh, ု့ဘ no. ာပြောမယ့်တင်လို့တို့လက်စီရင်မချုပ်နေမှာအာမလတ်မနဲ့တရားသွားတာဘ ෝජ ောင်အောင်ဆိုလူအစည်းဝေးထိုင်နေတရားတာပဲနီးမာအာမလတ်မနဲ့တရားသွားတာဒါကြောင့်အော်ဒီတရားကိုအာမအာထုတ်မယ်ဆိုရင်တော့ဘယ်တော့အာထုတ်မှာဘယ်တော့မအာမထုတ်ဘူးလို့ပြောတာ ਨੇ အတူတူပဲတချို့ကပြောလဲကလေးတွေကြီးရင်အာထုတ်ပါမင်းဟမ်ကလေးတွေကြီးရင်အာထုတ်ပါ မိမမျက်လုံးနဲ့ကြည့်တ ात မီအများငါးငဲနေတာဗျာတမမမကြည့်နဲ့အရှင်သာရိပုတ္တရာကြီးကတတ်တော်ရှစ်ဆယ်အမေတာရိပုံမိမအသက်105နှစ်အဲ့ဒါသာအရှင်သာရိပုတ္တရာကပြိဋိနိမန် ਸੰ ဂနိမအမေမိစ္ဆာဒိဋ္ဌိဖြစ်နေတဲ့အမေတာရိပုံနိမာကြီးကိုအပယ်လေးပါးကလွန်မြောက်အောင်တမမဒိဋ္ဌိအမြင်မှန်ဉာဏ်ရအောင်တရားနဲ့ကြီးစွာဆက်မင်းလို့ ကြွလာတဲ့အချိန်မှာအမေတာရီပုံနဲ့မှတရငါနှစ်ကတားဖြစ်တဲ့အသက်80ရွယ်ဖြစ်နေတဲ့အရှင်သာရီပုတ္တရာကိုကြည်ပြီတော့မှမေမေတာလီနွမှုထွေတဲ့သူ့အာယုဏ်နဲ့မှာတားငယ်လေးလို့ပဲမြင်တာအရှင်သာရီပုတ္တရာ တနေ့တာကျေးဇူးရှင်တိပိတကဒရဓမ္မဗန္ဓကာရီကကျေးဇူးရှင်ရောဆရာတော်ဖရာကြီးဘုရားလို့ပိစမမြတ်တိပိတကဒရဓမ္မဗန္ဓကာရီကဖြစ်တော်မူသောကျေးဇူးရှင်ရောဆရာတော်ဖရာကြီးတတ်တော်89တဲ့ကျေးဇူးရှင်ဆရာတော်ဖရာကြီးရဲ့မိခင်ကြီးမွေးမိခင်ပေါ့အမေရဲ့ မရို í တတ်တော်တရားတဲ့ဒီနေ့အမေရဲ့မွေးနေ့မှာတည်သဖြင့်ဆောရပြကြီးအမေကိုဓမ္မနဲ့ကျေးဇူးဆပ်နေတာလေဘုန်းကြီးတို့အားရပါရကြီးညွတ်권ရခဲ့တယ်ဖူး권ရခဲ့တယ်လေးစားမြတ်နိုး권ရခဲ့တယ်ဩအရှင်သာတိပု္ဒ္ဓရာကြီးကအမေတာတိပုံနှင်းမကိုတရားနဲ့ကျေးဇူးဆပ်နေတယ်လို့ပါပဲလားလို့ဘုန်းကြီးတို့ widetildeti ခံစား ကိုညိုရီလိုအခွင့်ကြီးအမေတို့ကမရခဲ့ဘူးအဖေကတော့ရခဲ့တာပေါလိအဖေကတော့အသက်၃နှစ်တည်းအဖေကနေတော့အဖေကတရားနဲ့တော့ကျေးဇူးဆပ်ခွင့်ရခဲ့တယ်အမေအသက်64ဘုန်းဘုန်းအသက်66အမေသုတစိတ်ကြတော့ဘုန်းဘုန်းတို့လောက်ဟိုဓမ္မနဲ့ပြောရင်လူလားမမြောက်သေးဘူးပေါ့ဗျာအခုလိုလူလားမမြောက်ခင်မှာ အမေကစ <laughs> ွပ်စိစိကြာခဲ့တာပြပြဝွားဝါကြီးတော့ခြေစုတော့ဆက်ရတာပေါ့လေတရားစခန်းပွဲထဲမှာအမေကစွပ်စိစိကြာတာဆိုတော့တရားနယ်တော့ခြေစုဆက်ခွင့်ရလိုက်တာဒါမှမဟုတ်ဒီလောက်တိပြပြဝွားဝါကြီးကိုခြေစုဆက်ခွင့်မရခဲ့ဒါဒါကြဩခြေစုရှင်ရောဆယ်တော်ဖျားကြီးရှစ်ပုံချစ်ကံကြီးမားတော်မူလိုက်တာမွေးသမီးခင်ခြေစုရှင်မမအသက်တရားကြော တိက္နေတာဓမ္မနဲ့ဂျိစုစက်ခွင့်ရလိုက်တယ်လို့ကြီးညူတရာပွားများလိုက်တာဒါကြောင့်မိဥ်ဖါအိုတွေကိုပြုစု கு ွင့်ရတယ်ဆိုတာ ನೇ တဲ့ဘုံကံမှာမဟုတ်ပဲဘုံကံကြီးမားတဲ့သူတွေတာလ يه မိဘနဲ့ပတ်သက်တဲ့ကုသိုလ်ကိုအကြာကြီးကာလရှည်လျားစွာပြုစု கு ွင့်ယူရခွင့်စောင့်ရှောက်ခွင့်ရတယ်ဆိုတာအလွန်မတန် ဘုံကံကြီးမာတဲ့သာသမိတွေမဟုတ်လတာရတာပါအဲ့တော့ကြွချင်တာကသုတ္တရကောင်းတို့ကသာသမိငယ်သေးလို့တရားအမထုတ်ပါဘူးဆိုတော့ဟိုမိပါတဲ့ဒီသာသမိဘရော့ကြီးမာလဲလို့ဘုမလည်းမေးချင်တာဗျဟောမေးကြည့်ချင်တာကလေးတွေငယ်သေးလို့တရားအမထုတ်တာဒီကလေးတွေဘရော့ကြီးမာတော့မိဘမျက်လုံးနဲ့ကြည့်ရင်သာသမိอ่ะအများတန်ငယ်နေတာဗျာ သာဆိမိကြတဲ့အလုံးသမီးဆိမိကြတဲ့အလုံးဒီကနေ့တိဟွအာတဝတ္တရာ၄ပါးကုန်မိသားဖြစ်တဲ့အရှင်သာရိပုတ္တရာရဟဏအရှင်မြတ်ကြီးအမေကဂျေဆုဆက်မလို့လာတာဟိုအတတရာငါးပြည့်တဲ့အမေသာရိပုံနေမာကြီးကအခုခေတ်ကစကားနဲ့ပြောရင်တွေးခင်စာပေါ့ဗျာအရှင်သာရိပုတ္တရာကတွေးအန္နယောဂာဗျာအရာရာအကြောင်းအကျိုးတွေကြီးပါပဲအတိတ်က မြွန်လေးကိုစားနဲ့ပုံတိုက်ခဲ့တဲ့တွေးအံအောင်လုပ်ခဲ့တဲ့အာကုတုကျွေးကခန္ဓာနဲ့ပြတ်ဆတ်တဲ့အခါကျတော့နောက်ဆုံးပစ္စီမောက်ဝိကရဟန္တာဖြစ်ပြီးတော့မှပြိနိဗ္ဗန်ဆံကန်နေမှာတွေးရီအံလိုက်တာတဝော်ဝော်နဲ့ယင်းိပစ္ဆုတ်ပံကာလာရဲ့ယောဂအမိတ္တတ်မဲ့ဆိုတွေးကင်စားပေါ့တွေးကင်စားအံလိုက်တဲ့တွေးသွားအော်အမေတာလေးပုံနဲ့မှအတ္တတရား၅နှစ်ဟင် ပြတာကိုကြည့်ပြီးတော့မှစိတ်မချနိုင်လိုက်တာစိတ်မချနိုင်လိုက်တာဟမ်ဆံမြုပ်လည်းကောက်ကောက်မပြုံနိုင်တပီးတီးကလည်းကောက်ကောက်မညွန်ချနိုင်ဟမ်ตาစီပြေးလာလိုက်မျိုးချောင်နဲ့ပြန်ပြေးလိုက်ตาစီပြေးလာလိုက်မျိုးချောင်နဲ့ပြန်ပြေးလိုက်နဲ့အမေကြီးခင်ဗျာအတတရငါနဲ့ပြရားတွေကိုခါလို့ဟမ်ตาလေးရဲ့ဘယ်လိုများဖြစ်ရတာလဲ ตาဖြစ်မဲ့စာအမေသာဖြစ်လိုက်ပါတော့ตาရယ်စဉ်းစားဒါကြောင့်အเจ้าအကျိ न न ုးဓမ္မတွေကြည်ွယ်ဘုံဘုံတို့ရဲ့ညီတော်တိပိဋကဒရဓမ္မဗန္ဓခရိကဓွာဒသမ32ပါးမြောက်ဓွာဒသမ32ပါးမြောက်ဆရာတော်အဘိဇာတာပြေဝန်သာအရှင်သူမြတ်ဒီလိုပဲ သွေးနဲ့ပတ်သက်တဲ့ယောဂာပဲဆရာတော်သရူတာမြောက်တိပိဋကဒရဓမ္မဗန္နကာရီကဆရာတော်ဥတုမင်္ဂလာလင်္ကာရာဘိဝန္ဒအရှင်မြတ်ကြီးတိပိဋကဒါသရူတာမြောက်တိပိဋကဒရဓမ္မဗန္နကာရီကယောဂာချင်းနဲ့တူတယ်ဆရာတော်အခုဥပိသာတ္တနဲ့သွေးနဲ့ပတ်သက်တဲ့ယောဂာကြီးဖြစ်သွားကြအဲ့တော့ တိလသမารီပညာတိတ်ခါတုံးရအကျင့်မြတ်ပြေစုံဒိုင်းတာတတ်တော်ရှင်ကြမယ်ဆိုရင်ဒီအရှင်ကောင်းအရှင်မြတ်ကြီးတွေဟာဒီကနေ့ဒီရှိနေဥမ္မာပေါ့ပြဆုပ်ပါမှာဘယ်လိုវិញတိလသမารီပညာတွေဖြူစင်နေវិញမယ်ဟိုးအတိတ်ကပြုတ်ခဲ့တဲ့အကြောင်းတရားဆိုတာဘယ်သူမှမသိနိုင်ကြအောင်လှန်ထန်းတာကိုတောင်မမြင်ရမြန်ထန်းတာမမြင်အောင်အေးဒါကြောင့်မလို့တို့တတော်ကောင်း ဣသိဝကေစာကတပ်ပံကောစဉ္ဇာမရဏံသူဝိနာဟိနောတေက္ကတံတေနမဟာတေနနာမ िसु နာကုဘေနိပဲချင်းပဲကန္နပဲနိယဘေယောကံနဲ့ဘလုံသိမယ်ဘသူသိတုံအိုကိုဗစ်တတိယလှိုင်းမှာဒု့နိုင်ငံနဲ့တကွာကဘာအဝံတတ်နဲ့ချီပြီးတော့တေးကြချရတယ်ဒီကနေ့တိတလောကတန်ကူရီယာမှာဆိုရင် တရက်တရက်အခုအိုမီကရွန်ယောဂါကူးစက်နေတာတိမ့်ချီကြီးတယ်တရက်ကိုတိမ့်ချီကြီးကူးစက်နေတာပြည်သားနဲ့၄တောင်၅တောင်လောက်တရက်ကိုအဲ့လိုတည်နေတာတောင်ကိုရီးယားမှာနော်အိုမီကရွန်ဖြစ်နေတာခဏိအမေရိကန်တို့ဓာတ်တွေဖြစ်လာပဲဂျပန်ယာတီဥရုကနဲ့ကျန်းအိုမီကရွန်ယောဂါကလည်းထကဗာကြီးမှာကဗာကြီးမှာဖြစ်နေတာဖြစ်နေတာ သမတ်တောင်ဝေကရစရာကောင်းလိုက်တာဘုံဘုံတို့ရဲ့သာသနာပြုပဲညီကိုလေးဂျလန်ကျွန်းစရတို့သာသနာကိုအကောင်မောင်းတန်စွာကြိုးစားနေတဲ့အချိန်အခုဒါမနှမြံဆိုရင်ဒါဘုံဘုံလည်းပဲသာသနာရေးကိစ္စပေါ့ဘုံဘုံတို့ရဲ့သာသနာပြုပဲမကွတ်မှာညီရင်အကိုလိုသာသနာပြုပဲနန္ဒတန်ကမာနာရဲကတွေ့ပဲအကျိုးတော်ဆောင် ညောင်သုံးပင်ပြိယတ္တိတာမဏေကြောင့်ပြိယတ္တိသာတန္တကြီးရဲ့ဥစည်းဗ ራ ဏနာ నాయ ကအဲ့တော့ဆရာတော်ဥတိဇောတာဘိဝံတာတဲ့ဇာတပိတောပုဂ္ဂိုလ်ကျော်ပဲ။ထိုင်းမှာပြောင်းလို့မှသွားလို့အဲ့ဒါသပနာကိုခွန်းလို့ညီကိုလေးတာနာတွဲပြုတ်ခဲ့တာတတ်တော်60တာနာပြုတ်မယ်ဆိုရင်ပြုတ်လို့ရနေတာပေါ့ တို့ဒ ለ ကံကဖြတ်တော့ဘာမှမတတ်နိုင်ဘူးယောဂီတို့ဘုံဘုံတို့ဥတုစဉ်အားလုံးဟာကံကိုအာပုခဲ့ကြတာလीကံကိုဝါခွက်အခဲ့ကြတာလीကံပြည့်သည်မြွတ်နေရတဲ့ဘဝကံတားလေးအမိကံတားလေးအဖကံတားလေးမိကိုရကံတားလေးလဲလဲအောင်ညာကံကိုဝတ်တူအာကုခဲ့ကြတယ်ညာကိုအာကုရအောင်မထုံမသိကြ ကံမိကံဖာကနေပြီးတော့ညံမိညံဖာပြောင်းနိုင်တယ်အခွင့်အရေးတို့ရှိပြီမြဲလဲပဲတို့အဲ့ဒီတရားတွေကိုတို့မနာခဲ့ရအောင်တို့အဲ့ဒီအလုတ်တွေကိုတို့မလောက်ခဲ့ကြအောင်တို့ပုတ်ပြက်ပြက်နေပဲဒီလိုလဲဆဆတတ်တတ်ဝါးဝါးမြုံမြုံဟမ်တိုင်းနိုင်ရေလူငွေလေးရှိမှဘုရားចောင်းကងကိုသွားလိုက်တာပဲအိမ်မန်နေတာလဲဘုရားဆင်းဘုရားရှိတာပဲ ရှ <rium> ိတာပဲအပတ်တည်းနဲ့မမှန်အောင်ဖះရရှိမကိုနိုင်ဘူးတောက်တော့ကြီးလည်းမမှန်မလဲနိုင်ဘူးဝိပဿနာအထုခဏအထာအောင်တော့ဖះရတော်တနေ့တခါမမှန်ကန်ကန်လေးလေးလေးမြတ်မြတ်လေးအတိမတ်ပြုဖို့တော်မှာတော်တော်ခင်းရင်လာတဲ့အနေထားမျိုးရောက်နေတယ်ဖះရတော်အိမ်ပိတ်ပူဇော်ထားတာပဲပူဇော်ထားတာပဲရှိတာပဲဖះရလည်းငုံတုပ်တရားတော်ကလည်းတီဗီကလာဖွင့်ထားတာပဲရှိတယ်ဘာရီဟောနေမှလည်းမသိဘူးဟမ် တရားလာလို့သွားဖွင့်ထားလိုက်တာကြတော့ဒုတရားအဲ့ခံတီးလို့ဖြစ်နေတာတီဗီကလာတဲ့တရားအဲ့ခံတီးလို့ပဲတိတိကျကျခက်ခနနတ်နာကောင်းမှန်းလည်းမသိတော့ဒုလူတွေဖြစ်ကုန်တာဒုရသူတော်ကောင်းတရားတွေစုတ်လာပြီဆိုရင်တတန်းနေကလည်းစုတ်သွားပြီစရိတာတွေကလည်းစုတ်ယုတ်လာခဲ့ပြီတတန်းနေစုတ်ယုတ်လို့ယောဂတွေထုပြောပြီးတော့မှဒုက္ခတွေဒါဘလပွားဖြစ်ခဲ့ရတယ် ဆရာကြီးအေးတန်းချာမ UH, လို့တို့အလုံးစုံသူတော်ကောင်းလုံးကကံမိကံဖမညာအမိညာဖမပြောင်းလဲနိုင်သသည်တည်းသမကာလပလုံကံပြုသည်တည်းမနှုရမယ်မင်းတတန်း30ပဲနေກວ່າမင်း40ပဲနေກວ່າမင်း60ပဲနေမင်းမင်းအသက်80ပဲနေກວ່າ100 ठी နေກວ່າဒါကုပြုကြတဲ့ကံကတတ်မှတ်ပိတာကံကတတ်မှတ်ပိတာ ဒါကြောင့်간ဖြက်ရင်ဘယ်သူမှမတတ်နိုင်ဘူးဖះတော်မတတ်နိုင်ဘူး간ဖြတ်တော့အေးဒါကြောင့်မထုကခုလိုဖះသာသနာနဲ့တွေ့နေတဲ့အချိန်မှာ간အမိ간ဖမညံအမိညံဖသူပြောင်းနေအောင်ခန္ဓာပေါ်ညံရောက်တဲ့အလုတ်ကိုစူးစမ်းပြီးပုံပြအထုပ်ဖះဆက္ခနားထောင်အဲတော့ဖះဆက္ခနတ်တော်လို့အိုးကျင်နေပေါ်လာရင်လည်းဩဒါဖောက်ပြန်တဲ့သဘောတရားပါလားပြည့်စည်တဲ့သဘောတရားတွေပါလား ဖောက်ပြန်လိုက်ပျက်စီးလိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ပြက်ပြက်ထွက်ပြက်ရေးရေးမွမွနဲ့ဖောက်ပြန်လိုက်ပျက်စီးလိုက်နဲ့ဒီလုံတဲ့အောင်ဖောက်ပြန်ပျက်စီးနေတဲ့ခန္ဓာကဒုက္ခတစ္စာ။အိုးဒါဖောက်ပြန်ခြင်းကိစ္စပျက်စီးခြင်းကိစ္စတွေရှိနေတာပါလားလို့စုံမြည့်ချနေတဲ့ညာကလေးကမဂ္ဂတစ္စာတဲ့။ညာနဲ့ပြောရင်ကိစ္စညာပေါ့ဗျာ။ อันนั้นขันธะกุเรยะวิปริตนามลักษณะผ่องเปลี่ยนไล่ตัดสินไล่ทุคันทิศาฤกูมีนี่เนาะไปมานั่นๆมีเนาะเบลောบะดัฏฐะโมหะสว่าดิเบล่ะတော့မနဲ့အဲ့တော့လောဘဒွတ်တမောဟမမလာတော့ဘူးဆိုရင်ဟိုဘက်ကယောဂิတော့နမိတ်စိုးတယ်လေဘယ်ထင်တော့မနဲ့ဟင်ငြင်းယဲ့နမိတ်တိစ္ဆာနဲ့ပိတ္တနမိတ်တယ်ဘယ်မြင်တော့မနဲ့အဲ့တော့ခန္ဓာမောင်ညာยกနေလဲပုกฏဖြစ်တဲ့တကြောင်မလို့อายุမလွယ်กฏิမြဲနေတဲ့ဒါကြောင့် ဣမိနာပါဏဉဏ်နေနာတမ္မနာကတောဝိပတကောဗုဒ္ဓသာသနေလັດတံတံသံလັດတပြေရိယတကတိကောสุลาသောတာบาลုนามဟောတိအဲ့တော့ဖြစ်ပြဲ့မဲ့ gain ပြီးတော့မှခန္ဓာရဲ့ဒုက္ကဋិဆအနဲ့ဝိပရိနာမထလက္ခဏာဖြစ်ပြဲ့ကိုတိုင်ပိုင်နိုင်နိုင်ဉာဏ်နဲ့သုံးသတ်ချက်ချနိုင်တဲ့အတော့ကြောင့်မလို့ဖြစ်ပြဲ့ကဒုက္ခတဆရှုနေမှတ်နေတဲ့ဉာဏ်ကမေကတဆတည်နေတဲ့လောဘဒေါတာဆိုတဲ့ကိလေသာတွေကသမုဒိယတဆ တမှုရိယာမှာချုပ်ပေါ့နမိတ်စိုးရိကံလည်းတိမ်ပြီပေါ့နမိတ်စိုးရိမမြင်တဲ့အပြင်မှာဟောကျင်စေပုတ်ကုတ်ဖြစ်ပြည့်မြင်စေပုတ်ကုတ်ဆိုရင်ကိစ္စမလျော့အကြောင်းပေါ်ရေးမတော်တဆမဲ့မရာအောင်ဘဝအဆုံတက်မလွန်းတွင်ထူးချွန်အလောက်နှက်ပြရောက်ပြီးတောနှက်ပုံနှက်နံနမိတ်တင်လာတယ်ငရဲနမိတ်တွေပျောက်သွားတယ်ပြိတ္တာနမိတ်တွေပျောက်ငရဲနမိတ်ပြိတ္တာနမိတ်တိရစ္ဆာန်နမိတ်တွေမြင်တော့ကတော့မြည်ရည်ကြီးငယ်ကြီးကြာ ငရဲနမ <may> so ိတ်တွေချုပ်ပြီးတော့မှာဟောနတ်ပြည်နမိတ်လဲပေါ်တော့တာဘန်းစိတ်ဣကံဖြစ်သည်တဲ့ဟောနတ်သားနတ်သမီးခန္ဓာလဲရမယ်တော့တာဘန်းလဲတည်မယ်နတ်သားနတ်သမီးခန္ဓာလဲရမယ်တော့တာဘန်းလဲတည်မယ်ဆိုတော့ဝိတ္တာဗိရတဘုံစင်စံအရိယာပုဂ္ဂိုလ်တဲ့အခုလက်ရှိအနေထားတဲ့အစပေါင်းတိမ့်သတ်မကတာလွန်တဲ့အရိယာမျိုးစစ်ကြီးဝိနမဂိမ်းပြီးတော့ ဝတ်တာွေရတာဘုံစင်စံအရိယာပုဂ္ဂိုလ်ကြီးဖြစ်မယ်ဆိုတော့တရားမှကိုဗဖြစ်နေတယ်ပျောနေတာတရားမှကိုပျောနေတာအဲ့ဒါပျောပျောကြီးနဲ့တည်နေအောင်ကြိုးစားအောင်ဒါကိုပြောတာတရားမှကိုပြောနေတာဒီခဏကြီးစွန့်ရမှာကိုပျောနေတာဟုတ်ပျောတော့တရားမှကိုမကြောက်တော့အေးတရားမှကိုကြောက်ရင်အချိန်ချင်းတရား အပမတာရောတပိကုပမာဒမစ်စုနမ္ပဒံအပမတာနမီယန္တိယေပမတ်တာအထမတာတရားမှကိုမကြောက်တဲ့ပုဂ္ဂိုလ်တွေကြောက်ချင်းကင်းရပြတဲ့နေပံကိုရမယ်တရားမှကိုကြောက်နေတဲ့ပုဂ္ဂိုလ်တွေအကျင့်ကြင်အဖမ္မအထထတေရမယ်တဲ့ဒါကြောင့်အကျင့်ကြင်အဖပန်ထထတေရမဲ့ဇတ်သိမ့်ချင်းအကျင့်ကြင်အဖမ္မအထထမတေရလေအောင်တေချင်းတရားကိုပျော်ပျော်ကြီးနဲ့ရင်ဆိုင်တယ်အခုလည်းကခန္ဓာပေါ်ညံရအောင် ကျူးစာမြေပွားများအထွတ်မြတ်ညည်းကြပါစို့လို့တိုက်တွန်းရင်နိုင်စည်သွားလို့တော်ကြအောင်စပါးကဲမိမိတို့နာကျမတ်တန်ပွားများအထွတ်ထားတယ်တရားဓမ္မမြတ်နဲ့ဖယားတရားသံဃာယရဏမျက်သုံးဘာကိုကုသိုလ်လက်ချင်ရအောင်အိမယာ ဓမ္မနုဓမ္မပတိပတ္တိယဗုဒ္ဓံဘုစေမီအိမယဓမ္မနုဓမ္မပတိပတ္တိယဓမ္မံဘုစေမီအိမယဓမ္မနု ဓမ္မပတိမတ္တယာသံဃံ부ဇ္ဇေမိအိမယဓမ္မနုဓမ္မပတိမတ္တယာဣလောကုတ်တရာတယကိုဘာအာလယောတ္တဇေဝပတိပ္ပံဗုဒ္ဓံမြတ်စွာဘုရားအ గు 不增不减，不造不灭，什么呀？们的大罗，灭故不增不减，不造不灭，什么呀？大安大安罗。 ไลสิอีกุธะภะโกมีมาเสยยะตังหาระอัปปะตะกาตะกามาอัปปะนะปองเนตะกะวาอะธุอาเปญกวัหลุมิปิจฉะกุธะ อมีอภาอภออภวาสยาธมาสิญญูญญาตกาอสถาอยู่อธุออเพียงกวัหลุมิปิจจากุญฑ์อูจจตินดอจิมวยอุปา <c oughs> သောဆက်ဆက်တို့အာအမှုပြုလည်း31ဘုံခြင်းလီကုံတော်ဝိနည်းယဒုက္ခိတာဒုက္ခိတာတတဝအောင်တို့အာအမြဲပေးဝေးပါကုန်ဤ या जावा से दो कुद आया हम आ राम जावागौना तारू तारू तारु कूद အမြယုဒမူကြပါကုံတော်နာတုနာတုကုသအမြအမြအမြယုဒမူကြပါကုံတော်တာတု သာဓုသာဓုအလုံးကို ਈ ကျမချင်းစိတ်ချနာခြင်းဟရိယာနှလုံးအိမ်ကျဉ်းတဲ့တန်ရှင်းခြင်းနဲ့ပြည့်စုံကြပါလေရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူခဲ့သည့်မြတ်တစ္ဆာဓမ္မဒေသနာများကိုနားလဲနာနိုင်ကြပါစေနားရတဲ့အတိုင်းလည်းသိကြပါစေသိတဲ့အတိုင်းလည်းဉာဏ်ချုပ်ကိုပေါင်းများအထုပ်ပြီး ေဘ၀အိကန္တာနဲ့ပဲကိုဗစ် -19 ကမ္ဘာကပ်ရောဂါမင်းဝိရောမှူချဲ့လျက်သွားလေးရာလာလေးရာဘေးမတိရန်မခအန္တရာယ်ကင်းခြင်းပိအရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တူရာကောင်းယတနာအရိယာအစစ်ကြီးဖြစ်နိုင်ကြပါစေဗျာ